Okay, ပြီးခဲ့တဲ့ tutorial ကိုဆက်ကြည့်အောင်ဒီ tutorial မှာပထမဆုံးကျွန်တော်တို့ဘာလုပ်လိုက်မယ်ဆိုလို့ရှင် example နဲ့စပြီးတော့ကြည့်ကြည့်အောင်ဥပမာကျွန်တော်မှာ switch 4လုံးရှိမယ်ကျွန်တော် switch 4လုံးယူလိုက်Okay switch 1 switch 2 switch 3 switch 4 Okay ကျွန်တော်မှာ switch 1SW1 SW2 SW3 SW4 Okay အဲ့တော့ကျွန်တော်ဒီမှာဒီ switch လုံးနဲ့လုံးမှာကျွန်တော်ဘာနဲ့ခြေထားမယ်ဆိုရင် first ethernet ခြေထားမယ် Okay first ethernet ဖြစ်တဲ့အတွက်သူက 100 megabit per second သူ speed ကကောလုံးဒီ first ethernet ဟုတ်ပြီအဲ့တော့ဒါ example ဖြစ်တဲ့အတွက် by default ဆိုလို့ရှိရင်တော့ real မှာ switch ကို boot up လို့ရှိရင်သူ့ရဲ့ bridge id ဒီ32768ကျွန်တော်ဒီနေရာမှာဘာလုပ်လဲဆိုရင်နားလည်ရလွှတ်အောင်လို့ကျွန်တော်ကသူ့ရဲ့ဒီကောင်းရဲ့ bridge id ကို custom define လုပ်လိုက်မယ်မဟုတ် bridge id 01လို့ define လုပ်လိုက်မယ် okay ဒီကောင်းကို02လို့ define လုပ်လိုက်မယ်ဒီကောင်း bridge id 03လို့ define လုပ်လိုက်မယ်ဒီကောင်း04လို့ define လုပ်လိုက်မယ်โอเคအဲ့တော့ bridge id ကိုဒီကောင်းကိုဓာတ်ကြီးရနဲ့ဘယ်ကောင်းဒီ root bridge လဲကျွန်တော်တို့ပြောလို့ရတယ် root ပထမဆုံးအနေနဲ့ဆိုလို့ရှိရင် root bridge ကိုရွေးရမယ် root bridge မှာဆိုရင်ပထမဆုံးဘာကြည့်မလဲဆိုရင် bridge id ကိုကြည့်မယ်အဲ့တော့ lowest bridge id ဒီ root bridge ပဲโอเค low bridge id တိုက်မှာဒါ MAC address ကိုကြည့်မှာအဲ့တော့ဒီမှာကြည့်မှဆိုလို့ရှိရင် lowest bridge id ဒီဘယ်လိုလဲဆိုရင် switch 1အဲ့တော့ switch 1ဒီ root bridge အဲ့တော့ဒီမှာ switch 1ဒီroot bridge တူကောက်ရလိမ့်မယ် rp ပေါ့ root bridge okay အဲ့တော့ဒီကောင်ဒီ root bridge ဆိုမှာတော့ဒီကောင်ဒီ switch 2ရဲ့3ရဲ့4ရဲ့ဒီ non root bridge ပေါ့ဟုတ်ပြီနော် root bridge မဟုတ်တဲ့သူတွေဒါမရေးတော့ဘူးနော် non root bridge switch 2 switch 3နဲ့ switch 4ဒီ non root bridge ဟုတ်ပြီနော်အဲ့တော့ဒုတိယအဆင့်အနေနဲ့ပါလို့ရှိရင် root port ဆိုတာယူရမယ်အဲ့တော့ဘာလဲဆိုလို့ရှိရင် non root bridge တစ်ခုချင်းစီမှာကျွန်တော် root port တစ်ခုချင်းစီလိုက်ယူရမယ်ဟုတ်ပြီနော်အဲ့တော့ဒီမှာဒီနံပါတ်ဒီမှာဆိုလို့ရှိရင်ဒီ switch 2မှာဆိုရင်ဒါကဒီ switch 2ဒီ non root bridge root bridge မဟုတ်တဲ့ကောင်သူ့မှာပေါ့ဒီအခုလို့တုံးထားတာ link လုပ်ထားတာနှစ်ခုရှိတယ်ဒီပေါ့နဲ့ဒီပေါ့နဲ့အဲ့တော့ဒီနှစ်ကောင်တွေကဘယ်ကောင်ဒီ root ပေါ့လဲဆိုတော့ကျွန်တော်ယူရမယ် okay အဲ့တော့ဒီ switch 3မှာဒီပေါ့နဲ့ဒီပေါ့မှာဘယ်ကောင်ဒီ root ပေါ့လဲယူရမယ် switch 4မှာဒီကောင်နဲ့ဒီကောင်ကဘယ်ကောင်ဒီ root ပေါ့လဲဆိုတော့ယူရဟုတ်ပြီအဲ့တော့ root ပေါ့ယူဖို့အတွက်ပထမဆုံးစစ်ချက်ကဘာကိုကြည့်မှာလဲဆိုရင် lowest cost part to the root bridge okay အဲကျွန်တော်တို့ကဘာသိရမလဲဆိုရင်ဒီနေရာမှာသိရမှာဆိုရည် cost part ဆိုတဲ့ concept သိရမယ် root bridge ဆိုတဲ့ concept ကိုသိရမယ်အ root bridge ကကျွန်တော်တို့သိထားပြီးသားဒီမှာ okay အဲ့တော့ cost part ဆိုတာပါလေဟုတ်ပြီနော် cost part ဆိုတာပါလေသိရသိဖို့အတွက်ဆိုရင်ကြည့်ကြည့်အောင်တင်းပြောင်းပြလိုက် okay ဒီနေရာမှာ cost part အဲဒီမှာကြည့်လိုက်cost part ဒီလိုဆိုရှင်ဒီမှာဆိုရင်ပထမဆုံးပါသိရမယ်ဆိုရင် interface speed နဲ့ spanning tree cost part ဒီနေ့မပြောရှင် stp cost လို့ခေါ်တယ် cost part လို့လည်းခေါ် okay ဒီစရာလေးကိုသိရမယ်ကျွန်တော်တို့ရဲ့ interface speed ethernet cable က10 megabit per second ဆိုလို့ရှင်သူရဲ့ cost ဒီ100ကျွန်တော်ရဲ့ interface က first ethernet 100 meg ဆိုရင်သူရဲ့ cost ဒီ19ကျွန်တော်ရဲ့ interface က 1 gig ဆိုလို့ရှိရင်သူရဲ့ cost ဒီ4ကျွန်တော်ရဲ့ interface က 10 gig ဆိုလို့ရှိရင်သူရဲ့ cost ဒီ2 okay အကောင်သိရအဲ့တော့ဒီမှာကြည့်ကြည့်အောင် lowest cost part to the root bridge အဲ့ဒီကနေကြည့်ကြည့်မယ်ဆိုရင် to the root bridge ဆိုတော့ဒီကိုသွားမှာ okay ဟုတ်ပြီအဲ့တော့ဒီပို့ကြည့်ကြအောင်ဒီကောင်ဒီ first ethernet ဖြစ်တဲ့အတွက်သူ့ရဲ့ cost ဒီဘယ်လောက်ဖြစ်မလဲဆိုရင် 100 meg သူ့ရဲ့ cost 19ဒီကောင်ဒီလည်း19ဒီကောင်ဒီလည်း19ဒီကောင်ဒီလည်း19အဲ့တော့ switch 2ကနေကြည့်မယ်ဆိုရင်ဒီပို့ကနေကြည့်မယ်ဆိုရင်
root bridge ကိုရောက်ဖို့အတွက်ဆိုရင် cost က19ပဲရှိ okay ဒီပို့ကြည့်မယ်ဒီပို့ဆိုလို့ရှိရင် root bridge ကိုရောက်ဖို့အတွက်ဆိုရင်ဒီပို့ကဘယ်လိုသွားမလဲ19 okay အဆင်ဘယ်လိုဖြစ်သွားမလဲ19 + 19 + 19သိကြရဒီတက်များသွားပြီအဲ့တော့အဲ့ဆိုလို့ရှိရင်ဒီကောင်ဒီ lowest cost part to the root bridge လို့ပြောရတဲ့အတွက်ဒီကောင်ဒီ root ပေါ့RP လို့ကျွန်တော် define လုပ်လိုက် okay switch 3 ကိုကြည့်မယ်ရှင်းရှင်းလေးပဲဒီပို့က root bridge ကိုသွားမယ်ဆိုရင် 19 ပဲရှိဒီပို့ကနေ root bridge ကိုသွားဖို့ထဲဆိုလို့ရှိရင်တပတ်ကြီးပတ်သွားတယ် 19 19 19ဆိုဒီကောင်ဒီ root ပေါ့ okay switch 4 switch 4ဘာကြည့်မယ်ဆိုလို့ရှိရင်ဒီကောင်ကနေပြီးတော့ root bridge ကိုသွားဖို့ထဲဆိုရင် 19 + 19 okay 38 right ဒီပို့ဆိုလို့ရှိရင်လည်း 19 + 19 38တိုက်နေဟုတ်ပြီနော်တိုက်နေပြီဆိုလို့ရှိရင်ဘယ်ကောင်ဆက်ကြည့်မှာဆိုရင်ဒီမှာဆက်ကြည့်ရမယ် lower sending bridge id ဟုတ်ပြီနော်အဲ့တော့ကြည့်ကြအောင်ဒီပို့ကို switch point ကို communicate လုပ်ဖို့တဲ့BPDU bridge protocol data unit လို့ခေါ်တယ်ဘယ်သူကဆက်နားလဲဆိုရင်ဒီပို့ကိုဒီကောင်ဆက်နား switch 2ကဆက်နား switch 2ရဲ့ bridge id 2အဲ့တော့ဒီပို့ကနေပြီးတော့ BPDU ရတာဘယ်နေရဆိုရင် switch 2ကနေရတာ switch 2ရဲ့ bridge id 2 okay ဒီကောင်ကဘာမှတ်လားဆိုတော့ okay ငါ့ကိုဆက်နေ bridge id 2ဒီကောင်နေကြည့်လိုက်တယ်သူ့ကို switch 3ရဲ့ဒီကိုဆက်အော်ငါ့ကိုဆက်နေ switch id bridge id 3အဲ့တော့ဘယ်ကောင်ဒီ root ပို့ဖြစ်မယ်ဆိုရင် lower sending bridge id ဆိုတဲ့အတွက်ဒီဘက်ကလာတဲ့အတွက်ဒီကောင်ဒီ root ပို့ okay ဟုတ်ပြီနော်အဲ့ဒီမှာဆိုရင် root ပို့တစ်ခုရပြီ root ပို့တစ်ခုရပြီမဟုတ် root ပို့ခုရအဲ့တော့နောက်တစ်ခုမှာကြည့်ကြည့် switch 1မှာဒီ switch 1မှာဒီကောင်ဒီ root ပို့ဒီကောင်ကြီးရဲ့ root ပေါ့။ဘာကြောင့်လဲဆိုရင်သူကိုယ်တိုင်က root bridge lowest cost part to the root bridge ဆိုတော့သွားကြအောင်မလို့ဒီမှာသူ့ကိုတန်းရောင်းနေအဲ lowest cost part သူ့ကိုဒီကောင် 0 ဒီကောင်ဆိုလို့ရှိရင်လည်း lowest cost part to the root bridge ကလည်း 0 okay no အလုံးမဟုတ် little bit confused ဟုတ်ပြီနော်အဲ့တော့တော်တော်များများအဲ့လိုမှားကြတယ် okayအဲ့ဒါသူ့ algorithm ကြီးအဲ့လိုသွားတာမဟုတ်ဘာကြောင့်လဲဆိုရင်ကျွန်တော်ပြောခဲ့တယ် root ပေါ်ဒီ non root bridge မှာပဲရှိမယ်လို့ကျွန်တော်ပြောတယ်ဒီကောင်ဒီ root bridge ဟုတ်ပြီနော်အဲ့ဒီမှာဆိုရင် root port ဒီမှာ root port ဒီကောင် root port အရမ်းโอเค non root bridge တစ်ခုမှာ root port တစ်ခုချင်းရှိတာဒါသူ့ရဲ့ rules ဟုတ်ပြီနော်Alright, so see you in the next tutorial.